ဆေးမှာကျွန်တော်တို့က integer တို့ boolean တို့ float တို့ string တို့စသဖြင့်တန်ဖိုးတွေအားလုံးကိုကျွန်တော် casting လုပ်တဲ့ပုံပြီးတော့ကျွန်တော် accept လုပ်ဖို့ပြောတဲ့ပုံလေ့လာပြီးသွားပြီအခုဒီတင်ကန်းမှာကျတော့ကျွန်တော်တို့က object type casting နဲ့ array type hint တို့အကြောင်းလေ့လာမှာ object type hint နဲ့ array type hint ပေါ့ဗျာနော်အဲ့တော့ object type hint ဆိုတာခဏထားလိုက်ကျွန်တော် array type hint ကိုကျွန်တော်ပြောကြည့်မယ်ဆိုကြပါစို့ကျွန်တော်ဒီမှာနန်းက array ကိုစောင့်နေဥပမာ array တစ်ခုကိုစောင့်နေရဆိုပါစို့အဲ့ဒါကိုကျွန်တော်တို့ကဒီကနေပြီးတော့ array မပို့ဘဲနဲ့စာတာတစ်ခုလမ်းပို့လိုက်မယ်ဒါဆိုကျွန်တော် refresh လုပ်ချလိုက်မယ် refresh လုပ်ရင်ကျွန်တော်တို့ပြန်နာတစ်ခုပေးလိုက်မယ်ဘာကြောင့်လဲကျွန်တော်စောင့်နေတာက array value လမ်းပေးလိုက်တာကစာတာတန်ဖို့ string value အဲ့တော့မတူတော့ပြဿနာတက်သွားတယ်နော်ဒီကောင်ကဘယ်လိုလို့ output ပေါ်လာတာโอเคนะแล้วเจ้าสร้างเนี่ย array value ตัว string value ไปด้วยเจ้าเป็ดนะตัดว่าឧបมาสู้จ้ะว่าสู้เจ้าว่า 1.2 โหลเจ้าลั่นไปแล้วมั้ยถ้าสมมุติเจ้า refresh ลงไล่สร้างเนี่ย array value ไปไล่ตา floating point number floating data เลยเนาะโอเคเจ้า10โหลลั่นไปไล่มั้ยสร้างเนี่ย array value ไปไล่ตา integer value สรเอามาพอโอเคเนาะอ่ะมาเจ้าก็ลาไปแล้ว array value ဖြစ်တယ် 1.2 สู้ลาไปไล่มั้ยถ้าสมมุติเจ้าว่าเป็ดนะไม่ရှိတော့เว้ยเนี่ย refresh ลงไล่อารมณ์โอเคกว่ามั้ย array value ဖြစ်နေတယ်เนาะarray react 0ကကြတော့ array မှာတန်ဖိုးနှစ်ခုပါတယ် 0 index က string 3 1ဆိုပြီးတော့စာလုံးတုံးလုံးပါတယ် 1 ဖြစ်တယ် 1 index ကစာလုံးတုံးလုံးပါတယ် 2 ဖြစ်တယ်ဆိုပြီးပြပါရဲ့ဒါ var type เนาะ dumping လောက်လိုက်တယ်နော်โอเคအဲ့တော့ဒီမှာ array တန်ဖိုးလက်ခံသွားပြီအဲ့ array တန်ဖိုးကဘယ်လို array တန်ဖိုးပို့ပို့လို့ရတယ် 1 2ဆိုရကျွန်တော်နှံပို့လဲပြန်နာမရှိဘူးဘယ် associative array ပုံစံလဲကျွန်တော်ကလာပြီးတော့1ကဒီမှာလာပြီး1လို့ပြောမယ်2ကမှာဒီမှာလာပြီး2လို့ပြောမယ်ပြန်နာမရှိဘူးဒီလို refresh လုပ်လိုက်အားလုံး okay နော် array တန်ဖိုးပို့ရင်တော့လက်ခံနဲ့ char တန်ဖိုးပို့ရင်လက်ခံခြင်းမရှိတော့ဘူးဟုတ်ပြီနော်ဒါကကြတော့ array type type hint ပေါ့ဗျာနော် object type hint ကဘာကိုပြောရလဲ okay object type hint ကျွန်တော်တို့ချက်လေးလာကြည့်အောင် object type hint ဆိုတော့ကျွန်တော်တို့မှာပုံမှန်လာပြီး class တစ်ခုတည်ဆောက်လိုက်မယ်နော် class ကိုကျွန်တော်နာမည်ကို tsd task လို့ပေးလိုက်မယ်ဟုတ်ပြီနော်နောက် class မှာကျွန်တော်တို့ကလောက် class ရဲ့ object ခုတည် object ခုတည်ဆောက်မယ်အောက်ပါနော်dot sign t equal new tsd task လို့ပြောလိုက်တယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့က၎င်း task ဆိုရယ် t object ကိုဘယ်လိုပို့မလဲဆိုတော့ဒီ show result ထဲကိုပို့မယ်အဲ့ဒါဆို show result ကစောင့်နေမယ်ဒီ data ကဘာဖြစ်မလဲဆိုတော့ test data ကိုကျွန်တော်တို့ပြောလိုက်ပြီဟုတ်ပြီနော်အဲ့တော့ show result ကစောင့်နေတဲ့ test data test data ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ task class ရဲ့ဒီ data တခုပို့ဖို့ပို့ရမယ်အဲ့တော့ကျွန်တော် task class ရဲ့ဒီ data ဖြစ်တဲ့ t ကိုလည်းပို့လိုက်မယ်အဲ့ဒါဆိုကျွန်တော်ကပြန်နာမရှိဘူး refresh လုပ်လိုက်အားလုံး okay တယ်တကယ်လို့များကျွန်တော်တို့က t ကိုမပို့ဘဲနဲ့ဒီမှာ OA1 အောင်တော့ပို့ရအောင်ပါတယ်เนาะအမှပြန်နာတက်တာကိုမိတ်ဆွေတွေ့ရလိမ့်မယ်။ဘာကြောင့်လဲ?ဆိုတော့က new index မှာကျွန်တော် test data type လမ်းပို့ခိုင်းထားတယ်။ဒါကို sorry ကျွန်တော် formula ပို့ဦးเนาะ။နောက်တစ်ချောင်းမှာပို့ရမှာနော် .sign int ကိုမှာကျွန်တော်တို့က show result ကိုလမ်းခေါ်မယ်။ပြီးတော့ကျွန်တော်တို့က oin 1ကိုပို့လိုက်မယ်။1ကိုပို့ရတော့ကျွန်တော်တို့ပြန်နာရှာလိမ့်မယ်။ဘာကြောင့်လဲ?ကျွန်တော်တို့ဒီမှာစောင့်နေတာ text test object data type instead of test text instead object တကူကိုစောင့်နေရလမ်းပေးလိုက်တာ string value ဖြစ်တဲ့ကျွန်တော်တို့ရဲ့ oin 1ဖြစ်နေဒီမှာ tsd text ဆိုရယ် test class ရဲ့ instant တကူကိုစောင့်မှာဟုတ်တယ်မလားအဲ့တော့ test class ရဲ့ instant တကူဖြစ်တဲ့ dt လေးကိုကျွန်တော်လမ်းပို့ဝေးကြည့်မယ်ဒါဆိုတော့ပြဿနာဖြစ်ဘူးအားလုံးအလုံးလုံးလေးမယ်မလာဖြည့်ထုတ်ပြီး object test နော် 1 ဆိုပြီးတော့နော်အားလုံးပြပြီးတယ်အဲ့တော့ဒါကတော့ object type casting ပေါ့ဒါမှမဟုတ်မေးဆိုနောက်ထပ် class တကူဒီစောင့် best bands ပေါ့ bags ဆိုရယ် class ဒီစောင့်ဒီမှာလာ bags ရဲ့ instant bags ရဲ့type object type ကို casting လုပ်တာအမှမှလာပြီးကျွန်တော်တို့မှာတော့ dollar sign b new ဆိုပြီးတော့ best bug စ instant တစ်ခုတည်ဆောက်ပြီးရင် show result ကို ab ဆိုတော့ကျွန်တော်တို့ရဲ့ bug class ရဲ့ instant object လေးကိုနှံပို့ဝေးလိုက်အားလုံး okay ပြန်လာမရှိဘူးမှာ object passed နော်ဟုတ်ပြီနော်အမှဒီမှာစောင့်နေတာ bug class ရဲ့ object ကို instant object စောင့်တာကိုကျွန်တော်တို့ကဟာမှာ dollar sign t ဆိုပြီးတော့ test class ရဲ့ instant object ကိုတော့တန်ပို့လို့မရအောင်ပြန်လာစားအတွက်မလားဘာကြောင့်လဲ bug set instant ကိုစောင့်တာကို tag set instant လာပြီးလာပေးထားတဲ့အတွက်ကြောင့်ပြဿနာတက်တယ်နော်ဒီဘက်က show result ကစောင့်နေတဲ့ဒီ data အတိုင်းကျွန်တော်နံပို့ဖို့လိုတယ်အဲ့ဒါက object type casting အဲ့တော့မင်းဆွေတို့ကျွန်တော်က type casting ကိုဘယ်လိုစစ်ဆေးမလဲတင်ပြီးပြီးတော့ type မျိုးစားတွေအားလုံးတင်ပြီးပြီးပြီးရင်ကျွန်တော်ကအခုမင်းဆွေ type မျိုးစားဆိုတော့ boolean တို့ float တို့ integer တို့boolean တို့ float တို့ integer တို့ string တို့အဲ့အားလုံးတင်ပြီးပြီးတော့အခုကျွန်တော်ဒီတင်ကန်းလာမှာကျွန်တော်မိတ်ဆွေတို့ object type hint နဲ့ array type hint တင်ပြီးပြီးနောက်တင်ကန်းလာမှာကျွန်တော်မိတ်ဆွေတို့ redundant data type တင်ပြီးမယ်နောက်ထပ်တင်ကန်းလာကြရင်ကျွန်တော်လက်တွေ့အားလုံးကိုအသုံးပြုပြီးအလုပ်လုပ်ကြည့်မယ်နော်